မင်္ဂလာပါခင်ဗျာဒီတစ်ခါတော့ကျွန်တော်စာမျက်နှာ19ကိုကျွန်တော်ရှင်းပြပါမယ် SLA/go သို့မဟုတ် by go ပေါ့နော် slash go သို့မဟုတ် by go ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ C ရလူတန်းသိတယ် G by B A minor လူတန်းသိတယ် E minor by G အဲ့တော့အပေါ်က right the chord အောက်က left the bass နော်အပေါ်က right the chord အောက်ကကောင်းစီ left the bass ပေါ့နော်အပေါ်ကနော်အဲ့တော့ C by C လို့တော့ဘယ်သူမှမမြင်ဘူးပေါ့ဗျာ C by C C ဖြင်းစာတော့ C C E G by C C ဖြင်းစာတော့ C ကိုတီးမယ်ဒိုမီဆိုဘိုင်ဒို C by E E ဖြင်းစာတော့ CE S A M E G C by E M I S O D O by M I C by G G ဖြင့်စာတော့ C G E C by G 53 by 5 G by B B ဖြင့်စာတော့ G B D G by B okay E minor by G G ဖြင့်စာတော့ E minor G B E minor ပေါ့53 F ဖြင့်စာတော့ G G bass F ကောပေါ့ F A C by G G ဖြင့်စာတော့ F ဆိုရင် F က bass G ရကောပေါ့ G B D ပေါ့မှန်တာပေါ့เนาะ Okay ဒီစာမျက်နှာလေးကတော့လောက်ပါပဲခင်ဗျာ